မင်္ဂလာပါခုတစ်ခေါက်မှာတော့လက်ဖက်ပင်စိုက်ပျိုးမှုဆိုင်ရာနီလန်ကောင်းများအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီအကြောင်းအရာတွေအတွက်မြန်စီ Agribusiness Consultant မှပံ့ပိုးကူညီပေးထားတာဖြစ်ပြီးပြောပြပေးသွားမှာကတော့ဈေးရောင်းလမ်းမှဒီမဆုတည်ထွေဖြစ်ပါတယ်ခုအပိုင်းတင်မှာတော့လက်ဖက်ပင်ကြောင်းမိတ်ဆက်လက်ဖက်ပင်စိုက်နဲ့တတော်ရင်းမြေရာသီဥတုအခြေအနေနဲ့လက်ဖက်ပင်မျိုးပွားတင်းဆိုင်ရာနီလန်များအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်လက်ဖက်ပင်အကြောင်းမိတ်ဆက်လက်ဖက်ပင်ပြီးရှင်းနှစ်ပေါင်းများစွာကပင်မြန်မာယဉ်ကျေးမှုပွဲလင်းတပင်များတွင်၎င်းနေစဉ်အစားအစာများတွင်၎င်းမပါမဖြစ်မြန်နိုးတန်ဖိုးထားရသောအစားအစာတစ်ခုဖြစ်ပါတယ်မြန်မာနိုင်ငံတွင်လက်ဖက်ကိုတုပ်တင်းငယ်လက်ဖက်ချောက်အချို့အခါပင်လက်ဖက်စတိုဘိုအချင်းဖောက်နှင့်လက်ဖက်တုပ်အဖြစ်စားသုံးကြပါတယ်လက်ဖက်ပင်ရဲ့မူရင်းဒေတာဟာတရုတ်နိုင်ငံဖြစ်ပြီးတစ်နှစ်ပတ်လုံးစိမ့်နှံတော့အပင်ဖြစ်ပါတယ်။လက်ပင်ဤအင်္ဂလိပ်အမည်မှာတီးဖြစ်ပြီးရေဘူဝါအဖြစ်တရုတ်မျိုးနဲ့အာတန်မျိုးဆိုပြီးနှစ်မျိုးရှိပါတယ်။တရုတ်မျိုးကအရွက်များ၍သင်းငယ်ထောင်မက်ခါရွက်ရထောင်မက်တော့ဟာဆိုရင်90ဒီဂရီထက်ကျင်းပါတယ်။ချုံမှုပြတဲ့ပင်စီရှိပြီးအီးဒန်ကိုခံနိုင်ရရှိကအနည်းဆုံးနှစ်ပေါင်း100ထိရှင်သန်နိုင်ပါတယ်။အာတန်မျိုးရဲ့ရွက်တွေဟာဆိုရင်တားလိုက်ခွတ်ပြီးကျေပြတ်ပါတယ်။ရွက်ရထောင်မက်တော့ဟာ90ဒီဂရီထက်ကျေပါတယ်။ပင်စီတစ်ခုတည်းရှိပြီးအမြင့်ပေ6ကနေ18မီတာအထိရှိတတ်ပါတယ်။မျိုးကွင်းများစွာရှိပြီးပုံမှန်ဂိုင်းဖြတ်ခြင်းနဲ့ခုဆွတ်ခြင်းပြုလုပ်ခြင်းဖြင့်တက်တန်းနှစ်ဒေးစရအထိရှင်သန်နိုင်ပါတယ်။မြန်မာနိုင်ငံမှာတော့မြန်မာပြည်မြောက်ပိုင်းမှာမြန်မာနှစ်ဖက်မျိုးရင်းများကိုစတင်တွေ့ရှိရပြီးမြန်မာနဲ့တရုတ်နိုင်ငံယူနန်စီရွှန်ပြည်နယ်မှာတရုတ်မျိုးရင်းလို့ယူဆကြပါတယ်။သို့သောမြန်မာနိုင်ငံတွင်အာတန်လက်ဖက်မျိုးများကိုအများဆုံးတွေ့ရှိရတတ်ပါတယ်။ရှမ်းပြည်နယ်တွင်လက်ဖက်အများဆုံးစိုက်သောပြည်နယ်ဖြစ်ပြီးတနိုင်ငံလုံးစုစုပေါင်းစိုက်အင်ကရဲ့80ရာခိုင်နှုန်းခန့်ရှိပါတယ်။အခုဆက်လက်ပြီးတော့လက်ဖက်ပင်တိုင်းနှင့်သက်သောရေမြင်ရာသီဥတုအခြေအနေများကိုပြပြပေးသွားမှာဖြစ်ပါတယ်။ရာသီဥတုအခြေအနေနဲ့မြေမျက်နှာပြင်အနေအထားများဟာလက်ဖက်ပင်စိုက်ပျိုးထုတ်လုပ်တဲ့အခါမှာရေးပါသောအခန်းဌာနတစ်ခုဖြစ်ပြီးလက်ဖက်အရေးသွေးတဲ့ထွက်နှုန်းကိုပါတက်ရောက်မှုရှိတတ်ပါတယ်။လက်ဖက်ပင်ကြီးထွားရင်အပူချိန်မှာ18မှ35ဒီဂရီစင်တီဂရိတ်အတွင်းဟာအထင်တော်ဆုံးဖြစ်ပါတယ်။35ဒီဂရီစင်တီဂရိတ်ထက်များပြီး18ဒီဂရီစင်တီဂရိတ်အောက်ရောပါကပင်ကြီးထွားမှုကိုထိခိုက်စေနိုင်ပါတယ်။လက်ဖက်ပင်ကမိုးများခြင်းကိုနှစ်သက်ပြီးတစ်နှစ်ပတ်လုံးမိုးရေခြင်း120မှ280စင်တီမီတာလိုအပ်ပါတယ်။လက်ဖက်ပင်များသည်ရိပ်ကြိတ်ပင်များဖြစ်ကအရေးရလျင်ပို၍နှင်မြဲစွာထိထွားကြပါတယ်။လက်ဖက်ပင်စိုက်ပျိုးရန်လူစုထိုင်းသား80ရာခိုင်နှုန်းသည်သင့်တုံဆုံးဖြစ်ပါတယ်။80ရာခိုင်နှုန်းခန့်များပါကမှုရောဂါဖြစ်ပွားမှုများစေပြီး40ရာခိုင်နှုန်းအောင်လည်းပါကကောင်းစွာရှင်သန်မဖြစ်ထောနိုင်ပါပင်လေရေနှမျက်နှာပြင်အထက်1500မှ2250မီတာအထက်တွင်လက်ဖက်ပင်သည်အကောင်းဆုံးရေပင်ပေါ်ရရှိနိုင်ပါသည်။လက်ဖက်ပင်သည်ရေစီးရေလာကောင်းသောနုံးမြေတွင်စိုက်ပျိုးဖြစ်ထွန်းပြီးရေဝတ်သောနေရာတွင်မဖြစ်ထွန်းသက်ပါ။လက်ဖက်ပင်စိုက်ပျိုးရဲ့အတွက်မြေရှင်ငယ်ကိန်း၄ကနေပြီးတော့5.5အတွင်းလိုအပ်ပါသည်။လက်ဖက်ပင်သည်မြေစည်းပေါ်မနစ်သက်ပါ။ဆက်လက်ပြီးတော့လက်ဖက်ပင်မျိုးပွားခြင်းဆိုင်ရာနည်းလမ်းများအကြောင်းကိုပြောပြပေးသွားမှာဖြစ်ပါသည်။လက်ဖက်ပင်ကိုအစိမမျိုးပွားနိုင်တဲ့ကဲ့သို့ပင်ပိုင်းမျိုးပွားသည့်ဂိုင်းမမျိုးပွားခြင်းဖြစ်လဲမျိုးပွားနိုင်ပါသည်။လက်ဖက်မျိုးစိမပြိုးထောင်ခြင်းလက်ဖက်မျိုးစိများကိုပြိုးထောင်ရန်အတွက်ပထမဦးဆုံးမြေပြင်ညီညာသောပြိုးကီးများကိုရွေးချယ်ရပါမယ်။စိုက်ခင်းနှင့်နီးနိုင်ကြတဲ့နီးကသွာလာမှုလွယ်ကူရပါမယ်။ထို့ပြင်တစ်နှစ်ပတ်လုံးရေရရှိသောနေရာဖြစ်ရပါမယ်။စင်းစင်းကြောက်ရောက်သောနေရာ၊နေပြေးတိုက်ခတ်မှုများသောနေရာများမဖြစ်ရပါရည်သွေးကောင်းမွန်သောမျိုးစိတ်များကိုရရှိရန်မိမိတို့ကျင့်သောရည်သွေးများရှိသည့်မိခင်ပင်ကိုမှတ်သားပြီး၎င်းပင်ဟာအစာအာဟာရများထွေးခြင်းဖြင့်ရည်နောင်ပေးခြင်းတို့ပြုလုပ်ကာစျေးမအောင်ထားရပါမည်။ထို့ပြင်မိခင်ပင်အားဂိုင်းဖြတ်ပြုပင်ပင်မပြုရပါ။ရွနှုတ်ခူးခြင်းကိုအေပီလတစ်ထင်သာခူးရပါမည်။လက်ဖက်အသီးများသည့်အော်တိုဘာလနှင့်မှဒီဇင်ဘာလအစပိုင်းတွင်ရင့်မြင့်သောအဆင့်သို့ရောက်ရှိကြတော့လေအသီးအခွန်ရောင်အစိမ့်ညင်ရောင်မှညိုရောင်ပြောင်းချိန်မှသာခုဆုတ်ရပါမည်။အခွန်ခွာကြည့်သောအခါအစိမ့်ဟာအနက်ရောင်ဖြစ်နေရပါမည်။ရေသွေးကောင်းသောမျိုးစိတ်များကိုရေစိမ့်ရေးရေးချေနိုင်ပါသည်။မျိုးစိတ်များကိုရေထဲတွင်24နာရီစိမ့်ပါ။ရေစိမ့်ရန်မျိုးစိတ်တစ်ကီလိုဂရမ်အတွက်ရေ5လီတာသုံးရပါမည်။ဘောလုံးပေါ်နေသောအစိမ့်များသည်အဖြစ်များဖြစ်သောကြောင့်ရေတွင်နှိမ့်မြုပ်သောအစိမ့်များကိုသာပြိုးထောင်ရပါမည်။ရေသွေးပိုကောင်းသောလက်ဖက်အသီးများသည်ရေပူဝါအဖြစ်အစိတ်တစ်စိတ်သာပါပြီးတောက်ပနတ်မောင်သောအခွန်ရောင်ရှိကြ၏။လက်ဖက်အသီးရဲ့စိတ်နေပတ်တမ်းမှာတလာပွဲထိပ်ရှိပြီးခုစုပ်ပြီးသုံးပတ်အတွင်းတွင်စိုက်ပျိုးတင်ပါသည်။ထိုထက်နောက်ကြပါကစိုက်လျင်အညော့အညွန့်များထွက်နိုင်မည်မဟုတ်ပါပြိုးပောင်ပင်စင်ကျဲရွေးချယ်ထားသောမျိုးစိတ်များကိုအညောက်ဖောက်ရန်အတွက်အညောက်ဖောက်ပောင်ပင်စဲပါပြိုးပောင်ရဲစားမှာအသေးသုံးပင်အနည်း9လက်မှထားပြီးအလျားကိုမြေအခြေနေမြေရရှိနိုင်စွမ်းနဲ့
လို့ကျင်တော့အစ်ပင်ပေါက်ရေးတွတ်တူပေါ်မူတည်ပြီးထားပြရပါမယ်။ပြိုးပေါင်အမြင့်ခုနှစ်လက်မှတွင်မြေကြီးလေးလက်မှထည့်၍ရေကိုဝအောင်လောင်းပေးပြီးအပေါ်တွင်သဲသုံးလက်မှအထူပေါ်ကြီးများစွာဖြတ်ထည့်ပြီးရေကိုဖြည်းဖြည်းချင်းနှံ့အောင်လောင်းပေးရပါမယ်။မျိုးစိအနောက်ဖောက်ပေါင်ပြင်ဆင်ခြင်းကိုနိုဝင်ဘာလတွင်အပြီးသက်လှုပ်ဆောင်ရပါမယ်။ပြိုးထောင်ခြင်းမျိုးစိအနောက်ဖောက်ပေါင်ပြင်ဆင်ပြီးပါကရွေးချယ်ထားသောလက်ဖက်စိများရဲ့အညာအမာရွက်ကိုပြိုးပေါင်လေးသို့ပြောင်းမြန်နှိမ့်၍လေးပုံသုံးပုံကိုသဲတွင်မြုပ်ပြီးပင်ကြားတန်းကြားတသမ၅လက်မှတလက်မှဖြင့်ပြိုးထောင်ရပါမည်ပြိုးပေါင်ကိုရေဝအောင်ဖြည်းဖြည်းချင်းလောင်းပေးရပါမည်မျိုးစိအကွဲမှုမြန်စီရန်အပူချိန်နှင့်အဆုတ်တက်ထိန်းထားပေးရပါမည်ပလတ်စတစ်အစည်းအဆောက်ကိုပြိုးပေါင်အပေါ်မြင်တပိကွဲတွင်ဖောင်းလို့တံပြုလုပ်၍ပလတ်စတစ်အောက်ခြေစာများကိုနေလုံအောင်ဖုံးအုပ်ပေးထားရပါမည်ပလတ်စတစ်မရရှိနိုင်ပါကကုတ်ရိုးပုံအစီပေါ်တို့ပပဖုံးအုပ်နိုင်ရပါမည်ထို့သို့ပြုလုပ်ခြင်းသည်နေရာကြီးတိုက်ရိုက်ထိခိုက်ခြင်းမှာကာကွယ်ပေးသလိုရေဆူတက်ကိုလည်းကြာရှည်စွာထိန်းသိမ်းပေးထားနိုင်ပါသည်အပူချိန်25ဒီဂရီစင်တီဂရိတ်ရရှိပြီးလုံလောက်သောအဆုတ်တက်ရရှိပါကမျိုးစိများသည်လေးပတ်ကနေ6ပတ်အတွင်းအပွဲကြပါသည်ပြိုးပေါင်ပေါ်တွင်အဆုတ်တက်မပြည့်ရန်ရေကြီးသောကြောင့်စရဲ့တချင်တို့မဟုတ်25ရက်တစ်စင်ရေလောင်းပေးရပါမယ်ရေလောင်းပြီးပါကပလတ်စတစ်အောက်ခြေစားပေါ်မြေကြီးဖြစ်ဖြစ်ပြီးဒေနုံအောင်ပြန်လည်ဖုံးအုပ်ပေးရပါမယ်ကွဲအက်မျိုးစိများကိုရက်20မှာစပြီးပြိုးအိတ်အတွင်းသို့ပြောင်းရွှေ့စိုက်ပျိုးနိုင်ရပါမယ်ပလတ်စတစ်အိတ်တွင်ပြောင်းရွှေ့စိုက်ပျိုးခြင်းကွဲအက်၍အညှောက်ထွက်လာသောမျိုးစိများကိုပြောင်းရွှေ့စိုက်ပျိုးရင်အကျယ်နီးလက်မှနှင့်အနည်း12လက်မှရှိသောပလတ်စတစ်အိတ်ထဲသို့သဲနှိမ့်စွေတိအချိုသုံးအရောကိုကိုလက်မှအထုထည့်ထားပေးရပါမယ်ပြိုးအိတ်များကိုလီဝအောင်လုပ်ပြီးအရင်ဆေးစင်အောက်တွင်ပြိုးပေါင်ပုံစံမြင့်တွက်မှတ်စွာထားပေးရပါမည်။အညောက်ဖောက်ထားသောအစီများကိုပြိုးအိတ်ထဲထည့်ပြီးပါကရေရွှဲရွှဲလောင်း၍အပူချိန်မြင့်တက်ပြီးအပင်ကြီးထွားမှုမြန်စေရန်ပလတ်စတစ်ပေါင်မိုးဖြင့်အုပ်မိုးထားပေးရပါမည်။ရေကို15ရက်တစ်ချိန်နဲ့နှစ်ပိုင်းသို့မဟုတ်ညနေပိုင်းတွင်ရွှဲရွှဲလောင်းပေးပြီးလီလုံအောင်ပြန်လည်ဖုံးထားပေးရပါမည်။ပြိုးပင်ပေါင်များတန်မာစေခြင်းပြိုးပင်ပေါင်များကိုစိုက်ခင်းသို့ပြောင်းရွှေ့မစိုက်ပြိုးမီပိုရိတ်တန်တန်သောအခြေအနေများနှင့်တဆင့်ထိတွေ့ပေးပြီးတံမာလာစီရဲ့ပြုလုပ်ပေးရပါမယ်။ပလတ်စတစ်ကို3လကြာဖုံးအုပ်ပြီးနောက်ပြိုးပင်ရွက်6ရက်ကနေပြီးတော့10ရက်ရှိပင်တွင်ပြိုးပင်များတန်ခံနိုင်ရဲ့ပလတ်စတစ်အောက်ခြေစောက်ကိုနည်းနည်းကြီးဖြုန်ပေးခြင်းအပြင်တစ်လအတွင်းပလတ်စတစ်အပေါ်ကိုဖိရှားနိုင်အောင်လေ့ကျင့်ပေးရပါမယ်။ပြိုးပင်များတန်မာလာရဲ့သဘာဝအော်ဂနစ်ရွက်ပြန်းမြေဩဇာတို့ကိုအသုံးပြုနိုင်ပါတယ်။ပြိုးပင်6လသားအရွယ်မှာစိုက်ပျိုးရန်အသိဖြစ်နေရပါမယ်။ဆောင်းလာနေဇူလိုင်လတွင်ပြောင်းရွှေ့စိုက်ပျိုးလေးရှိကြပါတယ်